အားလုံးပဲမင်္ဂလာပါဗျာ Good Story YouTube Channel လေးကနေအားလုံးကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့ Channel လေးကနေစိတ်ဝင်စားဖို့ရာဇာတ်လမ်းကောင်းလေးများစွာကိုနေ့စဉ်နေ့တိုင်းတင်ဆက်ပေးလျက်ရှိပါတယ်ဗျဒီနေ့လေးမှလည်းစာရေးဆရာပကြည်ရဲမှန်ရေးသားထားတဲ့ဖုံးရှင်ကန့်ချင်းဆိုတဲ့ဇာတ်လမ်းအပိုင်းတစ်ခုတင်ဆက်ပေးရှင်ပါတယ်ဇာတ်လမ်းလေးမစတင်ခင်မှာကျွန်တော်တို့ရဲ့ Good Story YouTube Channel လေးကိုလည်း Subscribe နဲ့အားပေးကြပါအောင်ဗျာဗီဒီယိုတစ်တင်တိုင်းမှာသိရှိစေဖို့အတွက်လည်း Notify ခေါင်းလောင်းလေးကိုနှိပ်သွားကြပါအောင်ဗျာဖုံးရှင်ကန့်ချင်းညမောင်တို့တွင်မြင်းကိုစင်နဲ့တရည်ရွေသွားနေတဲ့ခရီးသည်နှစ်ဦးပေါ့ဒီနေရာဒီတီတာစီကိုအရောက်အပေါက်မရှိခဲ့ဘူးသဖြင့်ညမောင်တို့တွင်စံတော်ဝါနဲ့ခရီးဆက်နေကြခြင်းပင်ဖြစ်တယ်လေဒီညဖို့သူတို့ခရီးတထောက်နားဖို့နေရာတနေရာချဖွေရင်းခရီးဆက်နေကြခြင်းဖြစ်တယ်ခရီးသွားနှစ်ဦးဟာဘေးဘီဝေးရမှာတဲခုစီယာများရှိလိုခြင်းကရှာဖွေရင်းရနေတောင်ကပယံထိတ်မှာတင်းငယ်လေးတစ်လုံးကိုလမ်းမြင်လိုက်ရတယ်။အဲဒီချိန်မှာပဲတယောက်မျက်နှာတယောက်ကြည့်လိုက်ပြီးတော့ပြိုင်သူပြုံးမိလိုက်ကြတော့တယ်။ဒီညာဖို့တော့တဲခုစီယာတွေ့ပြီဟူသောသဘောမျိုးမဟုတ်လား။သူတို့နှစ်ဦးစလုံးကဝမ်းသာအာရနဲ့အဲ့တဲရှိယာကိုခတ်တက်တက်လေးပဲလမ်းလာခဲ့ကြတော့တယ်။တဲအနီနာကိုရောက်တဲ့အခါမှာတော့အမလေးတဲအတွင်းမှာကြားလိုက်ရတဲ့အမျိုးသမီးတူရဲ့ညဉ့်ညူတဲ့ကြောင့်သူတို့မြင်းတွေကိုအချိန်တက်လိုက်ကရက်လိုက်တော့တယ်။ဒါမီးဖွားကန်ကြီးကိုရင်ဆောင်အမျိုးသမီးတယောက်ရဲ့ညဉ့်ညူတဲ့ပဲဗျ။ဟုတ်တယ်။ကျုပ်လည်းအဲ့ဒါပဲပြောမလို့။ထို့အချိန်မှာပဲတဲအတွင်းမှာအမျိုးသားတူကအပြေးလွှားနဲ့ထွက်လာပြီးတော့တောင်ကပယံထိတ်မှာမတ်တက်ရက်လိုက်တယ်။အိမ်ထဲမှာတော့ကောင်းကင်ထံမှာကြေတာယာများကိုတိတ်တိတ်ချာချာကြည့်ပြီးတော့လက်ရှုပ်လျက်တွက်ရှက်နေကြတာပေါ့။ထုံနောက်မှာတော့တဲချီယာစီကိုလှည့်ကလှမ်းအောင်လိုက်ပြန်တယ်။ရှင်မကြီးခဏနေဦးဟေ။ယာစားနက်ခတ်ချိန်မရောက်သေးလို့မပွေးသေးနဲ့အောင်ခဏအောင့်ထားအောင်3မိနစ်ပဲစောင့်။ခီးသွားနှစ်ဦးဟာထုံမြင့်ကွင်းကိုအထူးစိတ်ဝင်စားနေသဖြင့်ချစ်ကိုဆက်မသွားသေးပဲနဲ့အပင်ကိုရာတစ်ခုဟာပဲအကဲခတ်ပြီးရောလည်လာနေကြတယ်။တဲတွင်ဟာထွက်လာသူဟာစီမီကွက်တစ်ခွက်ကိုလက်နှစ်ဖက်ပြင်မြောက်ကဗစက်ကလည်းတိုးတိုးနဲ့ရေရွတ်ဆူတောင်းနေတာကိုလမ်းမြင်နေရခဲ့။ထိုသူရဲ့အကြည့်များဟာကောင်းကင်ထက်စီကကြေတာယာများကိုမျက်တောင်မခတ်ဖြင့်စိုက်ကြည့်နေလျက်လေ။အရှင်ရောက်ပြီဟဲ့။မွေးတော့ရှင်မရေမွေးတော့မွေးတော့ဟ။ထိုသူဤအာရပါရအော်တန်နဲ့တပြိုင်နက်တည်းဆိုသလိုပင်တဲငယ်အတွင်ကနေမွေးကင်းစကလေးလေးရဲ့အော်တန်ကိုပါကြားလိုက်ရလျက်လေ။ယောက်ျားလေးရဲ့တော်ရေယောက်ျားလေးရှင်ပြောသလိုပဲနှစ်ဖူးမှာဆက်ကြပုံအမှတ်လေးပါတယ်တော့အောင်ပြီကွာအောင်ပြီကျုပ်တို့တော့ရှင်ပြင်းရဲ့ခမဲတော်နဲ့မဲတော်ဖြစ်ဖို့တေးကြပြီကွာထိုသူရဲ့အရှင်တွေကိုတိတ်တဆိတ်စောင့်ကြည့်နေတဲ့ခရီးသွားနှစ်ဦးကလည်းအဖြစ်ပြက်အလုံးစုံကိုတိလို့တဲ့ပြင်အပင်ခွေရကနေထွက်လာပြီးရဲ့နောက်မှာတော့ဗျို့အင်ရှင်တို့အင်ရှင်တို့အလိုအခုလိုမင်္ဂလာရှိတဲ့အချိန်မှာကျုပ်စီကိုဘလို့ဧကောင်းဆောင်ကောင်းတွေရောက်လာကြပါလေကျုပ်တို့ဟာဒီခီးကိုဖျက်ရင်းနဲ့ညက်နဲ့နေလို့ဒီမှာတညားလောက်တဲကိုပြရစီဗျာအိုးဒါလာရပါတယ်ခင်ဗျာရပါတယ်ကျုပ်သားလေးမွေးဖွားတဲ့မင်္ဂလာအချိန်ကောင်းမှာအခုလိုစိုက်စိုက်မြဲမြဲရောက်လာကြတဲ့ဧည့်သည်တွေဖြစ်လို့ကျုပ်ကအထူးဧည့်သည်အဖြစ်နဲ့လက်ခံရတာပေါ့ဗျာကဲကဲကဲကျုပ်ရဲ့တဲနန်းလေးကိုဝင်ပြီးတော့အနားယူကြပါခီးသွားနှစ်ဦးဒီလေတဲအတွင်းသို့ဝင်လိုက်ပြီးတော့တဲရှင်ကျွမွေးအခန်ဒီစားတောက်ဖွေရများကိုအာရပါရစားတောက်ကြလေစားကြပါဗျာအာရပါရစားကြပါနော်အမနာနဲ့စားစားခီးသားဧည့်သည်နှစ်ယောက်တို့ဟာတဲရှင်ရဲ့ပြောဆိုနေမှုအပေါ်မှာအလွန်စိတ်ဝင်စားနေမိကြလေလေဒါနဲ့ခမည်းကိုကြည်ရတာနတ်ခတ်ပေတာပညာအတော်ကျွမ်းကျင်တဲ့ပုံရရင်နော်ဩတာလာခမည်းတို့လူအကဲခက်တော်တာပဲဗျဟုတ်တယ်ကျုပ်ကဟုတ်ဒီနေကြတဲ့တာမှာနာမည်ကြီးပဲလေဗျနက်ခတ်ဆရာကြီးရွှေတိုက်ဆိုတာဒီနေမှာမသိရလို့မရှိသေးတော့ပဲဗျဆရာကြီးရွှေတိုက်တယ်လားကျုပ်တို့အခုလိုမတင်မပဲနဲ့စုံတွေ့ရတာကိုပဲဝမ်းသာလာပါတယ်ဗျဒါနဲ့ကျုပ်ကိုပဲမေးနေကြတယ်ခမားတို့ဟာဘသူတွေလဲဘယ်ကလာပြီးရောဘယ်ဟိုသွားကြမှာလဲပြောကြပါဦးဩဟုတ်ပါရဲ့ကျုပ်တို့ကဟိုလေးဟိုဟောဒီလူတွေကို့နာမည်ကိုတော့မေးနေကြပြီထင်တယ်ကျုပ်တို့က
အရှိပိုင်းနမ်းမြို့တော်ဟာကုန်းတဲ့ဒီပါကျောင်းနာမယားစီလျှောက်ချာဟောရီယာတတိနာမယားဆန်လျှောက်ဝဲလို့ခေါ်ပါတယ်အေးဟုတ်တယ်သူပြောတဲ့အတိုင်းပဲကုန်းတဲ့ကြီးစီလျှောက်ချာနဲ့ဆန်လျှောက်ဝဲဆိုပါတော့ဩဒါနဲ့ခုနတော့ခမားပြောတာကြားလိုက်ပါတယ်ဗါတယ်ချင်းပြင်းခမဲတော်မဲတော်ဖြစ်တော်မယ်ဆိုလားပါလားဒါလားဒါကဒီလိုရှိပါတယ်အခုဒီကလေးကိုမွေးတဲ့အချိန်နက်ခတ်သဘောအရာယာစနက်ခတ်ချိန်တိတိကျကျမွေးလိုက်တယ်ဆိုတော့ဒီကလေးကတနေ့ကျရင်ရှင်ဘီရင်ဖြစ်မယ်မင်းလောင်းစားထားခြင်းဆိုပါတော့ပြီးတော့ကြုတ်ကျွတ်တွင်တွက်ချထားလို့ကလေးရဲ့နှစ်ဖူးမှလည်းစက်ကြပုံအမှတ်လေးပါတယ်လीဒါကြောင့်ကြုတ်တို့လည်းရှင်ဘီရင်ခမဲတော်နဲ့မဲတော်ဖြစ်ပြီလို့ပြောတာပါဩဒီလိုလားအခုမှတိရတာဝမ်းနေလိုက်တာအဲ့လေဝမ်းတာလိုက်တာဗျာဂုံပါတယ်ဆရာကြီးရွှေတန့်ရဲ့အဲ့လိုနဲ့ထူညာအတော်ညံ့တဲ့အထိစကားဝိုင်းဖွဲ့ပြီးတော့ပြောဆိုခဲ့ကြပြီးမှအတီးတီးအိတ်ရဝင်းအိတ်ဆက်အနားယူခဲ့ကြတော့တယ်တဲရှင်ဆရာကြီးရွှေတိုက်တို့ဇနီးမောင်နှံအိတ်မောကြပြီးတော့ဟောက်တန်ဒီပေါ်ထွက်လာနေသည့်တိုင်ခီဟီသွားနှစ်ဦးတို့မှလည်းအိတ်ရင်မပြောကြသေးပြီအားကြောင့်နှစ်ဦးစလုံးမတိုင်မီမဲနဲ့အိတ်ရာနေပြိုင်တူထားလိုက်ကြပြီးတော့တဲအပြင်ကိုရှေဖော့ကထွက်ခဲ့ကြတော့တယ်စင်စစ်ပင်ခီးတော်နှစ်ဦးဒီကတာမန်ကုံတဲ့နှစ်ဦးမဟုတ်ဘူးလေအရှိပိုင်းဒေသတစ်ခုလုံးကိုအုပ်ချုပ်မင်းပြူရတဲ့အရှိပိုင်းပြည်မန်ယူနဲ့သူ့ရဲ့အမတ်ချုပ်ကြီးအာကြီးကိုဖြစ်ကြလေလေတိုင်းသူပြည်သားတို့ရဲ့အခြေအနေအမှန်ကိုသိလို့လားကြောင့်မကြာခဏဆိုသလိုယခုကဲ့သို့ပင်တာမန်အရက်သားအသွင်ဖြင့်လိလာယီကြီးစနေလာရန်အတွက်ထွက်ခဲ့ကြတာမဟုတ်ပြီလားကဲကျုပ်တို့ဘာဆက်လုပ်ကြမလဲအမချုပ်ကြီးရဲ့မင်းကြီးရဲ့ဆန္ဒဟောဘယ်လိုဖြစ်စီချင်ပါသလဲဗျာလက်ခဏဆရာကြီးရွှေတိုက်ပြောတဲ့အတိုင်းဆိုရင်ဒီကလေးဟာမင်းလောင်းဆိုတာတေချာနေမှာတော့ကျုပ်တို့အတွက်အနည်းငယ်ကောင်းလေးပဲမဟုတ်ဘူးလားပြီးတော့ကျုပ်တို့ရဲ့ဒီနှံကိုစက်ကံမဲ့သူဟာယာစမျိုးနွယ်တွေရပဲဖြစ်ရမယ်မဟုတ်ဘူးလားဒီတော့ဒီလိုတောကျို့တောကြာအမျိုးညံ့တဲ့သူကိုယာစပလင်ပေါ်မှာထိုင်ခွင့်ပေးလို့ရတော့လုံးဝမဖြစ်နိုင်ဘူးလေဒါဆိုရင်ဟော်ဒီကလေးကိုအသက်ရှင်ခွင့်ပေးလို့မရဘူးဆိုတဲ့သဘောပါလားမီးကျုပ်ဒီလောက်ပြောနေရင်တော့အမတ်ချုပ်ကြီးသဘောပေါက်မှာပါလေအိမ်နောက်မင်းကြီးကအရင်ဦးစွာထိုအိမ်မှတိတ်တဆိတ်ထွက်ခွာသွားလျက်အမတ်ချုပ်ကြီးဟာလှုပ်ဆောင်ရမယ်ကိစ္စပြီးမှလိုက်ခဲ့မယ်ဟုဆိုတဲ့သဘောမဟုတ်ပါလားမင်းကြီးထွက်သွားတဲ့အမတ်ချုပ်ကြီးဟာအချိန်မဆိုင်တော့ဘဲနဲ့တဲအတွင်းစီကိုရှီဖော့ကဝင်လာခဲ့လျက်နက္ခတ္တဆရာကြီးဖြေတိုက်တို့မိသားစုကနှိမ့်ချိုက်စွာနဲ့အိမ်ပေါ်ကျနေကြတယ်။မတ်ချုပ်ကြီးကမွေးကင်းစကလေးငယ်လေးကိုအตาအရာပွတ်ချလိုက်တယ်။အိမ်ပေါ်ကျနေတဲ့အတွက်လှုပ်ပြီးမလှုပ်ခဲ့ဘူးလေ။မင်းကြီးအမိတ်တိုင်းလှုပ်ရတာဖြစ်လို့ကျုပ်ကိုခွင့်လွှတ်ကြပါ။အမတ်ချုပ်ကြီးကစိတ်ထဲမှာတောင်းပန်ရင်းနဲ့ကလေးလေးကိုပွတ်ချကထိုနေရာအမြန်ဆုံးထွက်ခွာသွားခဲ့လေ။အတော်ကြီးရောက်လာသည်နှင့်မြင်းပေါ်မှစင်းကလက်ထင်းမှပွတ်ချထားတဲ့ကလေးငယ်ကိုကြောက်ဖြာကြီးတစ်ခုပေါ်မှာချလိုက်တယ်။အိမ်တော်အသင့်ပါလာတဲ့ဓာတ်ကိုထုတ်လိုက်ပြီးတော့လက်နှစ်ဖက်နဲ့ဓာတ်ကိုကန်မြောက်လိုက်ခါအားကုန်ထိုးဆိုင်လိုက်ချိန်မှာတော့အမတ်ချုပ်ကြီးကသူ့ရဲ့ရှိရာမြင်ကွင်းကိုမကြည့်ရတဲ့ဖြင့်မျက်နှာလွှဲလိုက်ပြီးတော့ဓာတ်၌ဆွန့်ထစ်နေတဲ့သွေးတို့ကြောင့်ကလေးကိုလှည့်မကြည့်တော့ဘဲနဲ့ထိုနေရာမှမင်းတချိုးတွေကိုပြေးထွက်လာခဲ့တော့တယ်လေ။မနှက်အာယုံတက်ချိန်တို့ရောက်ခဲ့လေပြီလေ။ဝိယုံချီကြီးဝစ်စင်ထားတဲ့ခီးသွွားပုဂ္ဂိုလ်ကြီးတယောက်ကတောင်ဝေးချီတချောင်းကိုလည်းကန်ဆောင်လေးရဲ့တရွေ့ရွေ့နဲ့ရှောက်လန်းလာနေခဲ့တယ်။အဲ့ဒီအချိန်မှာပဲကလေးငယ်တဦးရဲ့ငိုတံကိုကြားလိုက်ရတော့တယ်။ဟင်။ကလေးငယ်ငိုတံပါလား။ဒီလိုလူမနည်းသူမနည်းအရမဘလို့ကြောင့်ကလေးငယ်ငိုတံကိုကြားရတာပါလဲ။ဝိယုံချုံပုဂ္ဂိုလ်ကြီးကဘေးဘီဝဲရာကိုခြာဖွေကြည့်လေတော့အခါအဲ့လိုမွေးကင်းစကလေးငယ်လေးပါလား။ဟာပိတ်ပြူစားလေးမှလေသူတွေနေရဲလို့ပါလား။အပင်းကြီးတပင်အောက်ချီကြောက်ဖြာကြီးတစ်ချက်ပေါ်မှာအဝိဖြစ်ပြီးရစ်ပတ်ထားတဲ့မွေးကင်းစကလေးငယ်လေးတူတွေ့မြင်လိုက်ရလေလေကလေးငယ်ဟာပိတ်စပြုပြင်ပတ်ထားသည့်ကြားမှာရုန်းကန်ကအော်ဟစ်နေခြင်းပင်ဖြစ်တယ်လေထိုပုဂ္ဂိုလ်ကကလေးငယ်ဟာရစ်ပတ်ထားတဲ့သွေးစွန်းနေတဲ့ပိတ်ဖြူစကိုလင်းမြန်စွာဖြည့်ကြည့်လိုက်တယ်အဲ့ဒီချိန်မှာပဲတချူချူနဲ့ဟိုက်ငါ့ကိုချူချူနဲ့ပတ်နေဟာဩလက်ဆက်တတော်ချူချူပေါက်ချင်လို့အခုလိုဟော်နေတာဖြစ်မယ်။ယောက်ျားလေးပီးတာတယ်။က
ကလေးငယ်ကိုပုတ်စီလိုက်ပြီးတော့တကူလုံးကိုစစ်စစ်ကြည့်လိုက်တယ်။တန်ရားဆိုရင်ချင်းကရတခုပင်မတွေ့ရဘူး။အလိုဘာတန်ရားတန်ချမ်းမှလည်းမရှိပဲနဲ့ဒီသူတွေဟာဘယ်နေရာနေဘလို့စွန့်ပင်နေရပါလိမ့်။ထို့ပုဂ္ဂိုလ်ကကြောက်ဖြာထပ်ပါသွေးစွန့်နေတဲ့ပိဿပြူဖဲကြည့်လိုက်တဲ့အချိန်မှာတော့ဟာကြောက်ဖြာအကွဲကြောင်ကြားအောက်တွင်သွေးတန်တရေရေနဲ့တည်နေတဲ့မြေကြွက်ကြီးတစ်ခါကိုတွေ့လ
စင်စစ်အမတ်ရှုပ်ကြီးထိုးဆိုင်လိုက်တဲ့ဓာဟာကလေးငယ်ကိုလုံးဝထိုးဆိုင်ထိခိုက်မိခြင်းမရှိဘဲနဲ့ကြောက်ပြအောက်ကမြေကျွက်ကြီးကသာမိမိရဲ့ဟာထိုးဆိုင်ခဲ့ခြင်းသာဖြစ်ပေလေ။ကလေးငယ်ကိုကြောက်ပြထက်မှချလိုက်စင်ကလည်းအမောင်တို့တွေတွင်ပြုတ်လို့ရတာဖြစ်လို့ကြောက်ပြရဲ့အကွဲချောင်းအတွင်းမှာမြေကျွက်ကြီးတကောင်ရှိနေသည်ကိုလည်းဘလို့မှတတိမထားမိလိုက်ဘူးလေ။အဲ့လိုနဲ့ခီးသွားပုဂ္ဂိုလ်ကြီးကပိုင်ချင်မဲ့ထိုးကလေးငယ်ကိုပွေ့ရှိပြီးတော့သူနဲ့အတူခေါ်ဆောင်ပြီးတော့သွားလေတယ်လေ။သူပုဂ္ဂိုလ်ကြီးကကလေးငယ်ကိုပွေ့ရှိလျက်ရှင်ရှင်ခီးဆက်ရာတွင်လမ်းကူးလက်တစ်ခုအရောက်မှာတော့လဲတစည်းပေါ်မှာလူများကကလေးငယ်ကိုပွေ့ရှိလျက်ရှင်ရှင်ခီးနေနေတဲ့သူပုဂ္ဂိုလ်ကြီးကိုတွေ့ရလို့သွားလို့ရခီးကိုမေးမြန်းတဲ့အခါမှာတော့ခီးစဉ်တူနေရဖြစ်လို့သူပုဂ္ဂိုလ်ကြီးနဲ့ကလေးငယ်ကိုလှဲပေါ်သို့တင်ပြီးလမ်းကြုံခေါ်ဆောင်သွားလေတော့တယ်သူအချိန်မှာပဲအမလီတော့ကြကြပါဦးချင်းကျုပ်တို့ရဲ့သားလေးမချစ်တော့ဘူးကိုချစ်တတ်ရဲ့ရှင်မဲကျုပ်တို့သားလေးကနှစ်ဖူးမှာဆက်ကြပုံပါပြီးရာဇာနှက်ခက်နဲ့မွေးလို့ရှင်ပြင်းဖြစ်မှာဆိုအခုတော့ဘယ်မလဲရှင်ရဲ့မင်းလောင်းပြောစမ်းပါဦးကိုရှိတိုက်ကြီးရဲ့နေစမ်းပါဦးရှင်မရဲ့ကျုပ်တွက်ချက်ကြည့်ပါဦးမယ်ဒီကိစ္စဟာညတော့ရောက်လာတဲ့ဟိုကုံတဲ့နှစ်ယောက်ရဲ့လက်ချက်ပဲဖြစ်ရမယ်အိုးရှင်ဘာမှတွက်မနေနဲ့အဲ့ဒီခွေးတစ်ခုနှစ်ကောင်လက်ချက်ပဲဆိုတာကိုရှင်းနေတာပဲလေရှင်သားကိုအခုလို့ခိုးတာခံရရမယ်ဆိုတာတော့ရှင်နင်းနေလေးမှမတွက်မိဘူးလားနက်ခတ်စရာကြီးကိုရွှေငတုံးရဲ့ဒါတော့ပညာရှိတတိဖြစ်ခဲဆိုသလိုပေါ့ကွာပြီးတော့ငါတင်ခဲ့တဲ့နက်ခတ်ပညာရက်တွေထဲမှာအဲ့လိုတကုတ်ခုခံရမှာကြိုတက်တဲ့ကိစ္စမပါဘူးရှင်မရဲ့တော်စမ်းမတော်ဘာအမှချချင်းမနေတော့နဲ့ကျုပ်မှာတော့ရှင်ကအောင့်ထားပါအောင်3မိနစ်ပဲတောက်မှာဆိုလို့မနေအောင့်ထားရတာချစ်အခုချက်ချင်းကျုပ်သားလေးကိုပြန်ချပေးဒါပဲဇနီးဖြစ်သူကမဗရာမြေလူဖြစ်နေသည်ကိုကြည့်ပြီးတော့ဇာကြီးရွှေတိုင်ရှင်ထဲမှာမရှိမဆက်အောင်ဖြစ်နေလေတော့တယ်အားကြောင့်ပြောက်သွားတယ်မိမိရဲ့တားတော်လေးကိုချဖွေရန်ချက်ချင်းပင်အိမ်ကနေထွက်လာခဲ့အိမ်ကနေထွက်လာလေတော့တယ်လေခွေးမှာတကူတွေတွေ့လို့ကတော့နှုတ်နှုတ်ဆင်းပြစ်မယ်ဟင်အဲ့တကူတွေရှိမယ့်အရက်ကိုတွက်ချက်ကြည့်အောင်ပါပဲအမဒီလူယုံမာတွေကနမ်းမြို့တော်စီကိုတွားနေတာကိုစီလျှောက်ချနဲ့ဆန်လျှောက်ဝဲဆန်လျှောက်ဝဲဆိုတဲ့တင်တို့တခုနှစ်ယောက်ငါလက်ကမလွတ်စရာဘူးဟေ့ဆရာကြီးရွှေတိုင်ရဲ့ခြေလန်းတို့ဟာအလိုလိုတွက်လာတယ်သူ့ခြေလန်းတွေရဲ့ဥတီယာအခြေပိုင်းဒေတာနမ်းမြို့တော်စီတို့ဖြစ်တယ်လေဆရာကြီးရွှေတိုင်ရဲ့တားဖြစ်သူဖုံးရှင်ကန့်ချင်းကလေးငယ်ဟုခေါ်ဆောင်လာခဲ့တဲ့ပုဂ္ဂိုလ်ကြီးဟာဘ ഹു ရွာအနီးနောက်ဘက်တောင်ကုန်းပေါ်မှာဖရာကြောင်ကြီးဟာစောင့်ချောက်ရသူရတိကြီးတပါဖြစ်လျက်လေလမ်းကြုံစည်းလာရတဲ့လဲရဲ့အကူကြီးကြောင့်အချိန်တိုကာလအတွင်းမှာပဲဘ ഹു ရွာသို့စိုက်ရောက်ခဲ့လေရှင်ရတိကြီးနဲ့အတူမွေးကင်းစားကလေးငယ်တယောက်ပါလာသည်ဟုသောသတင်းကြောင့်ဘ ഹു ရွာမှာရွာသူရွာသားတို့ဟာဖရာကြောင်ကြီးဟာဖះเจ้าချီရာကိုစုယုံပြီးတော့ရောက်လာကြလေခလေးကဖြူဖြူတုတ်တုတ်ကလေးတော့ရှစ်စီကကောင်းလိုက်တာဟာခလေးရဲ့နှစ်ဖူးမှလည်းဆက်ကြဖို့အမှတ်လေးပါတယ်တော့ဟာခလေးငိုပြီနို့စာနေရောပေါ့ဒီခလေးကိုနို့ဘလို့ထိုက်မှာပါလဲရှင်ရတိကြီးဖះရှင်ရတိကြီးကဘာမှပြတ်မဖြစ်ဘဲနဲ့ခလေးကိုပွေ့ချီလိုက်ပြီးမျက်စိမိတ်ခါအာယုံပြုတ်ရင်းနဲ့လက်ညှိုးကိုထောင်လိုက်တယ်ချေးရခင်ကယခုကဲ့သို့ခလေးငယ်ကိုကောက်ယူရရှိခဲ့တဲ့ရှင်ရတိကြီးများသည်လည်းမိမိလက်ညှိုးမှာနှုတ်ရီထွက်အောင်အဓိဋ္ဌာန်ပြုပြီးတော့တစ္ဆာဆိုကပြုခဲ့ကြသည်ဟုရှင်ရတိကြီးကြားဖူးနာဝါရှိခဲ့ဘူးလေ။အဲဒါကြောင့်မိမိသည်လည်းရှိရာရှင်ရတိကြီးတို့ရဲ့ဤသူမိမိရဲ့လက်ညှိုးကိုအဓိဋ္ဌာန်ပြုလျက်ကလေးငယ်အားစို့စေခဲ့တာပေါ့။ကလေးငယ်အားနှုတ်စာနေရာဖြစ်ပြီးရတိကြီးရဲ့လက်ညှိုးကိုအားရပါးရတပြွတ်ပြွတ်နဲ့စုပ်နေရှာလေတော့တယ်။ဒါမှမဟုတ်လေကလေးကရုတ်တရက်ဆက်ငိုပြန်တယ်ယတိထင်တယ်လို့သူ့ရဲ့လက်ညှိုးကနှုတ်ရီထွက်မလာတဲ့ဖြင့်က
คลิงเงียงูตันเบางูนี่แกรับบ่ยัดตีอาช่อมาปีดีบินเนี่ยอ๋อดีลูละแล้วยูว่ามาถอยแล้วเคลียกว่าตู้เย่แล้วเคลียวคลิงเงียใต้จีบยันเลยแล้วเคลียอะไรนู้จูมาถอยดีลูเนี่ยยัดตีเย่แล้วเสียจังหวะกงตัวเลยมีดีแล้วช่อมาหนูยี่ถั่วมาลาตะพี่ยัดตีอาแล้วช่อไล่ลีรอเลยเอริชิมาเบ้คลิงเงียวลายเอาจิ้งจุ่นเลยไปหูยามา ตาเดมีเงี้ยชัวมันนี่ตาเราไปเนี่ยคลิงเอวเดียวทะเลสิโนจูไตจูเกจ่าลีรอเลยลิเชียดีอาฮอดีคลิโอเอาทิ้งไปเว่ตาวันอยู่ไปบ่ดีคลิโอโนไตพูเนี่ยอาซาเต้าจูไม่บุตรเถอะตบีรอรู้ย้อนลุลีอเลจัดตาวันอยู่ไปยาสิพี่อ่ะอีกว่าคุลูกุญยาโรตะการุเลกุดูยาละบ่ท่านเนี่ยดีคลิเอมีนามาโอเปลูกขอจามเลยพี่อ่ะจ้าเลยดีคลิเอเนี่ยเมื่อแต่ละลงเส้นจานี่ละ ดีกเลยอ่ะพงษ์เชิงกันเชิงเดียวสู้แล้วจู่เลยตีนี่เลยอาจารย์ตู้พงษ์กันเชิงลูกมีเป็นกำมะลาลูกด้วยนี่ละฮะเก่าเลยพี่อ่ะเชียร์ตีปีเดนนั่นไม่ได้ไหมพงษ์กันเชิงลูกไปขอจ้าละบ่แต่พ่อมาเลยตาเบี้ยวชาปงนอทัวร์ละเลยนักขัดตาเสียอีช่วยตายกันเลยนั่นมีรถตู้ตัวใหญ่แล้วเดี๋ยวเช้าลงตู้ตั้งเงี้ยลูกคู่ตัวเลยกูเดินนั่งอุ้ยปงเดินเอาเบี้ยวกัน เต้นลงซาอย่าลุยยันยาส่งน้ำไม่มีนี่เลยเลยสี่เจ้าชายเนี่ยสั่งเช้าไว้สุดเลยกงเต้นอู่ด้วยบิดาเบียฮึเจ้าดูกงเต้นโลกกามาโรเอรีเนี่ยเบลจ้าเราไม่จ้าวเอาเบียงาตัวเช็ดชาเลยได้สวยเนาะที่ตะคุนี่เอาสโนะที่ขี้ได้ตัวมาตีจ้าเลยตะคุกุโรลอยนี่ตัวเว้ยปลุกมาเต้นลงซาไม่ย่ารอเจ้าเสียชีวิตได้อดทนเป็นสิบปีนี่เลยเลย อ๋อลูกคิดซะตัวละเนี่ยมาชีบังดีตาน้ำอยู่ตัวอยู่ยาวแค่เลยลิอ๋อลูกสีกาลอะไรน้ำอยู่ตัวอยู่เวลาตีนี้เป็นพี่บังเข้มยาชกทุยลาเลยลูกตัวลุยจ่าเร่นักกระดาษใหญ่ช่วยได้ก็ตุ๊ดตั้งเงี้ยหัวคู่อยู่ตัวเร่ตะคุนี่เอาอ่ะเต้ตันชาพุนี่ลุยรอเร่ลิหัวเชี่ยลูกอ่ะจี้อะไรตะคุนเส้นชาพุนี่รอดูเร่โอ้ไม่หกตีเบาลุงมาดองลุงตัวเดียวก็อยู่วงเนี่ย อาเบี้ยวชาสุดเกตุเวพี่นี่เรียมีมีอภิโกมีมีสิบยามีลาบิโรเสียชีวิตได้สิคนละเป็นจานิเกโรเลยนั่นมีรู้มาดีแล้วรู้เรียมยาเลยไม่รู้มาทิ้งแค่มีอยู่งาเราตกขาไปเสียชีวิตได้เยอะแต่จะเอาไว้นั่นมีรู้อดุยเล็บชาพุยสงสารต่อเลยตุ๊ดตั้งเงี้ยคู่อยู่ตัวตุ๊ดน่ะอุ้ยเต๋อลงจากตัดเดียสานาอุ้มยาไม่ยากสิเกวุลี ปลุมาสงสารชาวพิลูไม่อยากได้สมาร์โรเอริมิวโรอิสยาบินเปลี่ยนเลทท็อกกากีโรเลยบาเบฟพี่งาตาลียาจะนี่ใจชิมยิ่งพิจารณาตีใจดีโรคู่มาจุยดีน้องไปยิ่งพี่น้องตีใจจุยมาไปกูนี่ตีอาเป็นเนี่ยมิมินี่เอเยสิตูเปลี่ยนลาลีเกโรเลยที่กิสังงาไม่มาบลูชิมยามเลยน้องดูข่าวไปดีโรเน่พงกันเชียวมวยเกบิโย งานนี้แค่จะมาโรชีวิตมิลลี่พะเอดูตมิลลี่พิลูชิสยาเก้าหน้ากว่าจีบังดีตาน้ำอยู่โรมาไปยิ่งมันอยู่มีบียาอีมาตมิโรลีตบ้าพร้อมยินลีเกเรตาตมิโรมาทุ่งกาตพิ้งไปยิ่งมันอยู่มาตมิโรลีงงท้ามาตพิ้งชิคินชาลีเอลีมินจีเอสกาเจ้าบีบียาจีมีสังหะนักการมีสังบมาปีจ้าลุมาเตะโอ้ ดีลุลีดีลุลีมีบียาเย่พี่เอ็ดดูโม่ชิสยาเกาบีโอมาเอ็ดดูโลช่อลานี่ฮัลโหลพี่อมลูกอ่ะกว่าสกาวเลยสองน้าท้องมาบ่เฮ้เฮ้ตมีดอนลีวูปีนี้จีมีปูนารัวซันดี้เดวิฮูมีเบกมอนตับปีไรจ่าเลยดอนเลยตมีดอนลีซันดี้เดวิอัตวะเทิงดอมยาชิวยามยาวูลุลีดีมาชิยาวซีเซนสองยาสีเกเลยเอริเอพิ้ง ตมีดอลีสันดีวีเอ็นนี่ด้วยมาเยาจ้าตาหุยเดียวตะลีมามาชี้เสียเอาลียิ่งพูดเป็นมาตั้งเสียเลี้ยวซีมันมีอ้อพิลูสีเกเรยิ่งสาสูตมีดอลีเอ็นลงจงยี่อัตวะดาวน์ยูอัมเบย์ยิ่งมาดีอยู่เลยมีอุตมีตุยเอ็งยิ่งมาดีอยู่ตาดาวน์ยูเบย์แค่ดาวน์ยูสีเกเรยิ่งแต่เช่นนี้สุดลูกเองพะหูยว่าพยายามจังจีเชียร์ตีทำมาจีบีนลากเกเร พงกันเชนดีเลยงานเนี่ยตาอยู่ตัวเป็นยาวแค่เลวีเลยมู่บัวบารีจ้าละละเลยพงกันเชียอามีเนี่ยไล่เอาไปพงเชนกันเชียหูสู้ยามไม่ทันเลยพงกันเชียพะหูยว่าดูยาวลาดีมาสาอยู่
ဘူးရွာတရွာလုံးမှာရွှေမိုးကွင်မိုးတွေမကြာခဏရွာချတည်နေကြုံနေရတယ်လေအမလီကောင်းပေါက်ပါပြီတော့ဟဲ့ဟဲ့ရွှေတုံးငွေတုံးနေဘိုးဘွားကြလာတာဟာကြည့်ကြပါဦးဟုတ်ပါရဲ့တော့ဒါတာဟိုကလေးဖုံးကန်ရှင်ရဲ့ဖုံးကန်ကြောင်ဖြစ်မယ်ကျုပ်တို့တရွာလုံးတော့တထဲဖြစ်ပြီဟဲ့ထူခါရွာသူရွာသားတွေကလည်းဖုံးကန်ရှင်အတွက်အဝတ်အထည်အစားအသောက်များကိုအချံပဲပို့ပေးလာကြတာဖြစ်လို့ရှင်ရသိဤပင်လျင်စွန်းကံမထွက်ရသည်မှာပဲအတန်ကြာနေခဲ့ပြီလေရှင်ရသိဤကလည်းဖုံးကံရှင်ကိုယောက်ျားတို့တက်အပ်တဲ့ပညာရက်များကိုတင်ကြားပေးခဲ့တယ်လောကီအစီရင်ပြုလို့ရှင်ဆိုင်ဟာဂံမီယပညာရက်တွေကိုလည်းတင်ကြားပြသလျက်လေဖုံးကံရှင်ကလည်းပါရမီထူးသူဖြစ်၍သိဤတင်ကြားပေးသည်များကိုအချိန်တိုသွင်းမှာပဲတက်မြောက်လေခဲ့တော့တယ်ထို့ကြောင့်ရှင်ရသိဤကလည်းများစွာကျေနပ်ပီတိဖြစ်ခဲ့လျက်လေထူးကြတာဖုံးကန်ရှင်ဟာကောင်းကင်ကနက်ခတ်တရားများကိုကြည့်ပြီးတော့နက်ခတ်ပေရာပညာရက်ကိုမိသူမမတင်ပေးဘဲနဲ့အလိုလျောက်တက်မြောက်နေခြင်းပင်ဖြစ်တယ်လေဒီရက်ပိုင်းတွင်ဘဟုရာအတဘေးအန္တရာယ်တစ်ခုကြာရောက်ဖို့ရှိရဲ့ဘာရသည်ရဲ့နှစ်ရက်အတွင်းဟောဒီအနောက်ဘက်ကုန်းပေါ်ကိုခိတပြောင်းချွေနေကြမှာဖြစ်လိမ့်မယ်ဟေးဒီလိုလားဒါဆိုရင်ရွာသားတွေကိုအမြန်ဆုံးတတိပေးမှာဖြစ်မယ်ဖုံးကန်ရှင်ရဲ့တတိပေးမှုကြောင့်ဘဟုရာတရွာလုံးအလိုလိုအနောက်ဘက်တောင်ကုန်းဖျားချောင်းချီရစီကိုအမြန်ဆုံးပြောင်းချွေလေတော့တယ်ရွာသားတချို့ကတော့ဖုံးခန့်ခြင်းစကားကိုမယုံကြတဲ့ဖြင့်တုတ်တုတ်များမလို့ငုတ်တုတ်ထိုင်ကဟတ်တိုက်ရင်မောလောင်ပြောင်းရင်းနဲ့ရွာမှာကြံ့ရင့်နေကြတယ်အဲ့ဒီကလေးစကားကိုများတင်တို့ကယုံနေကြတာဖြင့်အံ့ရောဘယ်မှာအနေလာမှလဲမပြောင်းကွာအယူတွေပဲပြောင်းကြပါစီဟုတ်ပါကွာတို့ရမှာဘယ်တော့မှအန်ရမကြခဲ့ဘူးဟောကွာကြံ့ကြံ့ဖန်ဖန်ရှောက်ပြောနေတာတိတ်မကြလိုက်ပါဘူးဖုံးကန်ချင်းပြောတဲ့အတိုင်းပဲဘဟုရွာတရွာလုံးမကြုံစဘူးရေလွှမ်းမိုးချင်းခံလိုက်ရလေတော့တယ်ရွာထဲမှာကြံခဲ့သူတွေအားလုံးရေစီးနဲ့အတူမျောပါသွားပြီးတော့မချုမလှပဲတည်ပွဲဝင်ခဲ့ကြလိမ့်ပြီလေအနောက်ဖက်တောင်ကုန်းပေါ်ကိုအချိန်မီပြောင်းရွှေ့နိုင်ခဲ့သူများထိုအနိဋ္ဌံမြင်ကွင်းကြီးကိုအတိုင်းသာမြင်တွေ့လိုက်ရကြောင်းဝမ်းနဲ့ကြည်ခွဲရုံမှလွဲပြီးတော့ဘာမှမတက်နိုင်ကြဘူးလေအဲ့အခြေကြီးဆိုရဲကောငါအတင်းဆွဲခုနေအောင်မလိုက်ဖဲနဲ့နေခဲ့တာလေအခုတော့ကွာဟိုကောင်ကဘာထူးလဲဒီကလေးပြောတာကိုမယုံဘူးလေဘာလီနဲ့အခုတော့ရေစုံမျောပြီမဟုတ်လားဟောဒီဖုံးကန့်ချင်းကလေးသာမကဲရင်ငါတို့တရွာလုံးအဖြစ်ကိုတွေးတော့မတွေးရတော့ပါဘူးကွာသူကနေစပြီးရောဘဟုရွာသားတို့ဟာဖုံးကန့်ချင်းရဲ့စကားကိုမလွန်ဆန်ဝင်ကြတော့ဘူးလေအဲ့ဒါကြောင့်ဘလို့ပဲအခက်ခဲကိစ္စရှိရှိအရှင်ရသိဤနဲ့ဖုံးကန့်ရှင်တို့ထံကိုအကူအညီတွေလာရောက်တောင်းခံကြတော့ရဲ့လေဘဟုရွာရဲ့ရွာတကြီးတည်ပြီးလင်းရွာရဲ့ကိစ္စအဝဝကိုရွာရဲ့ကိစ္စအဝဝဆောင်ရွက်ရရင်လေအရှင်ရသိဤနဲ့ဖုံးကန့်ရှင်တို့ကိုမင်းမြန်တိုင်ပင်မှုများပြုလုပ်လေရှိလာရဲ့လေအရှင်ကာလာတို့တရွေ့ရည်နဲ့ပြောင်းလာတဲ့နေ့အများဖုံးကန့်ရှင်ရဲ့တည်င်းအားလေအရှိပိုင်းဒေသတဝန်းနေရာအနှံ့ပြည့်နှံ့လာလေရောအထူးသဖြင့်ဖုံးကန်ချင်းရဲ့ထူးခြားချက်ဖြစ်တဲ့နှစ်ဖူးပေါ်မှာစက်ကြပုံအမှတ်သားပါရှိရဲ့အကြောင်းကိုလည်းတဆင့်စကားတဆင့်နာနဲ့နမ်းမြို့တော်အထီပါပေါက်ကြားလျက်ရှိလျက်လေအဲ့ဒီဖုံးကန်ချင်းဆိုတဲ့ကလေးလေးကမွေးရပါနှစ်ဖူးပေါ်မှာစက်ကြအမှတ်လေးလေးပါသေးတယ်တဲ့ဒါဆိုဒီကလေးကနည်းနည်းရရတော့မဟုတ်ဘူးတဲ့ထူးဆန်းတာတော့အမှန်ပဲအဲ့လိုနဲ့ဖုံးကန်ချင်းလေးကအသက်20ပြည့်သည့်ကာလပင်ရောက်ခဲ့လေပြီလေပါဘလို့အဲ့ဒီလူငယ်လေးရဲ့နှစ်ဖူးပြင်မှာစက်ကြပုံပါတယ်ဟုတ်လားမှန်လားပါအဲ့ဒီဖုံးကန်ချင်းဆိုတဲ့ကလေးငယ်ဟာဒီနယ်တဝိုက်ကလူတွေအလွန်အားထားနေရတာကြောင့်မြို့သားနေသားတွေထက်တောင်ဒီလူငယ်လေးကဩဇာကြီးနေတယ်လို့သိရကြောင်းပါဗျာထို့ကြောင့်အချင်းမင်းကြီးလည်းအမတ်ချုပ်ကြီးကိုခေါ်ကနှစ်ကိုကြားတိုင်ပင်ရလေပြီလေကဲဖေးနေလေအမတ်ချုပ်ကြီးရဲ့အဲ့တုန်းကအဲ့ဒီကလေးကိုအသေးတက်ခဲ့ပါပြီဆိုအခုတော့ဘလို့ကြောင့်အဲ့ဒီနှစ်ဖူးမှာဆက်ကြနေလူငယ်ဟာပေါ်လာရတာလေဟိုဟိုလေအဲ့တုန်းကကျွန်တော်မျိုးကိုယ်တိုင်တေးတေးချာချာဓာတ်နဲ့ထိုးဆိုင်တက်ခဲ့တာပါဒါမဲ့ဟိုတင်းကြောင့်ဘာအခုမှဟိုတင်းနေဒီတင်းနေလောက်နေရလေနှစ်ဖူးပေါ်မှာဆက်ကြပုံပါတဲ့လူသားဆိုတာကပပေါ်မှာနှစ်ယောက်မမွေးနိုင်ဘူးလေအဲ့ဒီဖုံးကန့်ချင်းဆိုတဲ့လူငယ်ကိုအမြန်ဆုံးတွေ့အောင်ခြာပြီးတော့အတိတက်ဖို့ကလွဲလို့ဘာမှလုံမနေနဲ့တော့အမှန်တော့အမတ်ချုပ်ကြီးကထိုးစင်ကကတုံကရင်မြေ
ထိုကလေးငယ်ကိုဓာတ်နဲ့ထိုးဆိုင်ခဲ့ရတော့ကြောင်းထိုကလေးငယ်တည်တည်ချင်းတည်ဟုပင်မကြည့်ရဖဲနဲ့မျက်နာလွဲကပြန်ခဲ့ရတော့ကြောင်းအခုလိုမှတ်မိနေစေပဲဖြစ်တယ်လေအမတ်ချုပ်ကြီးအားလေမင်းကြီးရဲ့အမိတ်တိုင်းဖုံးကန့်ချင်းကိုခြောက်ဖွဲ့ပြီးတုတ်တင်ဖို့အတွက်ချက်ချင်းပဲနမ်းမြို့တော်ကနေထွက်ခွာခဲ့လေသူနဲ့အတူလက်ဖြောင့်လေးစီတော့ရင်းမတ်တူလက်မြို့ဓာသမာတူကိုပါခေါ်ဆောင်သွားခဲ့လေလေဖုံးကန့်ချင်းရဲ့ဂုံတရင်ကြော်စုံးမှုဟာတဟုန်ချင်းပင်အချစ်ပိုင်းဒေသတခွင်လုံးသို့ပြန့်နှံ့သွားတဲ့အတွက်အချစ်ပိုင်းနေရာဒေသတွေမှာနေထိုင်ရရှိတဲ့နက္ခတ္တဆရာကြီးရှိတိုက်ကလည်းသူတင်းကိုကြားလိုက်ရလေဟာဒါဆိုရင်အဲ့ဒီဖုံးကန့်ချင်းဆိုတဲ့ကလေးငယ်ဟာငါတို့ရဲ့တားလေးပဲဖြစ်ရမယ်ချင်မရဲ့ဟုတ်မှလည်းလုပ်ပါတော့ချင်လုပ်လိုက်ရင်တလွဲကြီးပဲထုတ်တော့မထင်ပါဘူးတော့ဒီတခါတော့မလွဲเสียရဘူးချင်မရဲ့စိတ်ချနှစ်ဖူးမှာဆက်ကြပုံပါတဲ့လူသားလောကမှာနှစ်ယောက်တော့မရှိနိုင်ပါဘူးကွာဆရာကြီးရွှေတိုက်ကအချိန်ဆောင်ဆိုင်မနေတော့ဘဲနဲ့ချက်ချင်းဆိုလိုပဲခရီးထွက်ဖို့စီစဉ်လေတော့တယ်တိုင်းတိပီတီဖုံးကန်ရှင်ဖြစ်နေတော့ကြောင့်ခေရခစီချဖွေစီရမလိုပဲနဲ့ရက်များမကြာခင်မှာပဲနက္ခတ္တဆရာကြီးရွှေတိုက်ကသူ့သားဖြစ်သူဖုံးကန်ရှင်ရှိရရှိပိုင်းဒေသရဲ့ဗဟုရွာစီကိုစိုက်ဆိုင်မြင့်မြိုက်ပဲရောက်ခဲ့လေပဲလေ။အော်ဖုံးကန်ရှင်ကိုတွေ့ကျင်လို့လား။ဟိုအနောက်ဖက်တောင်ကုန်းပေါ်ဟာဘုရားကျောင်းမှာရှင်ရသိကြီးနဲ့အတူနေတယ်ဗျ။အဲ့ဒီကိုသွားရင်သူ့ကိုတွေ့လိမ့်မယ်။ဟုတ်ကဲ့အခုလိုလမ်းညွှန်ပေးလို့ကျေးဇူးပါနော်။ဆရာကြီးရွှေတိုက်ကဝမ်းသာအားရပင်ဖျားကြောင်းချီဟာအနောက်ဖက်တောင်ကုန်းစီကိုအပြီအလောတက်လာခဲ့လေ။ဖျားကြောင်းတို့ရောက်လျင်ဖျားကြောင်းအတွင်းမှာတရားထိုင်နေတဲ့အချင်းရတိတပါးနဲ့လူငယ်တဦးကိုတွေ့လိုက်ရတော့ကြောင်းရှရာကြီးရွှေတိုက်ကဘာဆက်လို့အောင်မသိတော့ပဲနဲ့ခက်လန်းလန်းမှာပဲထိုင်ကအနားယူရင်းနဲ့စောင့်နေလိုက်တော့တာပေါ့။ထူမြဝေးကွာလာတဲ့ခကြီးကိုခြေချင်းခကြီးနဲ့မရက်မနာပဲခကြီးနေလာတာကြောင့်ရှရာကြီးရွှေတိုက်အတော်ပင်ပန်းနေပြီမဟုတ်လား။အားကြောင့်ထိုင်ဆောင်နေရင်ပင်နှစ်ချိတ်စွာအိပ်ပျော်သွားလျော်တယ်။အတော်ကြာမှရှင်ရဲ့တင်းနဲ့ဖုံးကန့်ချင်းတို့ဆရာတစ်ပည့်နှစ်ဦးတရားထိုင်ခြင်းမှာအတီးတီးထလာကြလေ။နှစ်ချိတ်စွာအိပ်ပျော်နေတဲ့ဆရာကြီးချွေတိုက်ကိုတွေ့လိုက်ရတဲ့အခါဖုံးကန့်ချင်းရဲ့အတိအာယုံမှာအလွန်ရင်းနှီးနေတဲ့လူတစ်ယောက်ကိုပြန်လည်ဆုံတွေ့ခွင့်ရသလိုထူးခြားစွာနဲ့ခံစားလိုက်ရသဖြင့်ဒီလူကြီးကိုကြည့်ရတာဒီရွာအနီးနားတော့မဟုတ်လောက်ဘူး။ထိုင်မဲ့သူ့ဘေတော့မြင်မှုတွေ့ဘူးတာပါလေတော်တော်ရင်းနေနေတိနေတယ်လို့ပါလားအဲ့လိုတွေးတော့နေစမှာပဲဆရာကြီးရှိတိုင်းရုတ်တရက်လက်နိုးလာပြီအဖခရီးဝေးရလာတဲ့ဧည့်သည်ထင်ပါရဲ့တော်တော်ပင်မနေရဲ့ပုံပဲဟုတ်ပါတယ်လူလေးရဲ့ဒါနဲ့လူလေးကဟိုဖုံးကန့်ရှင်ဆိုတာလားဖုံးကန့်ရှင်ရဲ့နှစ်ဖူးမှာစက်ကြပုံအမတ်တောက်တိတိချာချာကြည့်ရင်မေးလိုက်ရင်ဖြစ်တယ်လေဆရာကြီးရှိတိုင်းနင်အနည်းလေးလာလာချဖွေနေခဲ့တော့တားဖြစ်သူကိုယခုကဲ့သို့တွေ့လဲရသည့်အတွက်ဝမ်းသာလွန်လို့ဘာဆက်ပြောရမလဲပင်မသိလောက်အောင်ဖြစ်နေကြရဲ့ဟုတ်ပါရဲ့ခင်ဗျကျွန်တော်နာမည်ကဖုံးကန့်ရှင်လို့ခေါ်ပါရဲခေါ်ရီယာချင်းရတိရတော့ကျွန်တော်ရဲ့အဖေဆရာကြီးဆိုပါတော့တာလူလေးအဖေချလိုက်ရတာတာလီရေတာလီတရှိထင်ကြားရှိနေသည်လို့တော်ပါသည်ရဲ့တာရေဆရာကြီးချွေတိုက်ကဖုံးကန့်ချင်းကိုအားအပါရပုတ်ဖက်လိုက်ပြီးတော့ဝမ်းသာလွန်လို့မျက်ရည်များပြင်လင်းလင်းရှာတော့တယ်လေဖုံးကန့်ချင်းကလည်းရုတ်တရက်ဘာလို့ရမှန်းမသိဘာပြန်ပြောရမှန်းလည်းမသိနှွေးထွေးရဲ့ပုတ်ဖက်မှုကြောင့်အင်းများတဲ့မြေတားကိုရရှိနေဒီလိုတော့ဖုံးကန့်ချင်းတတိပြုမိနေလေအဖြစ်ပြက်အဆုံးမျက်ဝါးထင်ထင်တွေ့မြင်နေရတဲ့ချင်းရဲ့တိကြီးကလည်းဒီကိစ္စကိုဂျုံရခက်ခက်ဖြစ်နေရလေဟေးဟေးတကားကြီးဒါမျိုးတွေလာမလို့နဲ့လေတကားကြီးကဘသူလဲဆိုတာကိုတော့ပြောအောင်ပါပေါ့ဇို့အတင်းအဖေလာမတော်နဲ့လေတခါကြီးရဲ့ထိုအခါမှဆရာကြီးရှိတိုက်ကလည်းဖုံးကန့်ချင်းကိုပွေဖက်ထားရလွတ်လိုက်ပြီးတပည့်တော်အယံခံစားရလုံလို့အခုလိုတတိလက်လို့ဖြစ်သွားတာကိုခွင့်လို့ပေးပါခင်ဗျာတပည့်တော်ကတော့ဟောဒီဖုံးကန့်ချင်းဆိုတဲ့လူကလေးရဲ့ဖခင်ပါပဲတပည့်တော်ရဲ့နာမည်ဟာရွှေတိုင်းလို့ခေါ်ပါတယ်နေကြားဒေသကနေဒီကိုလာခဲ့ရတာပါခင်ဗျာဘာပြောလဲတခါကဖုံးကန့်ချင်းရဲ့အဖေဆိုတာကျုပ်တို့ကဘလို့လုတ်ပြီးတော့ယုံပါလေဒီလောကမှာနာမည်ကြော်ကြလာပြီဆိုရင်အဖေတော်ကျင်တာနဲ့အမေတော်ကျင်တာနဲ့ဆွေမျိုးတော်ကျင်တာနဲ့တော်တော်ကိုတရားကြစရာကောင်းတာပဲကျုပ်တို့ဒါမျိုးလာပြီးလင်လို့ရမယ်ထင်လားတခါကြီးရဲ့နည်းနည်းလေးစဉ်းစားပါဦးအိုးတပည့်တော်မလိမ်မညာပါဘူးအမှန်အတိုင်းပဲပြောတာပါခင်ဗျာဒီကလေးကိုနေ जा တီတာတပည့်တော်နဲ့တပည့်တော်ရဲ့တင်းမှာမွေးခဲ့တာပါ
ဒီကလေးကိုမွေးပြရနဲ့အိမ်ကိုဧည့်သည်နှစ်ယောက်ရောက်လာပါလေရောဗျာ။ဇာယိရှိတိုက်ကလွန်ခဲ့တဲ့အနှစ်20ရာအဖြစ်ပြက်မှန်သမျှတို့ကိုတည်တည်ရှိရှိရှင်းပြလေခဲ့တယ်။ဇာယိရှိတိုက်ပြောပြသမျှကိုနားထောင်နေရသည်မှာလဲဖြစ်နိုင်ခြေရှိသောအဖြစ်မှန်နေသည်ဟုယူဆနိုင်နေရဲ့လေ။အရှင်ယတိကိုယ်တိုင်ထူနေရဒေတာတို့ခရီးထွက်ခဲ့စဉ်ဟာဤကလေးကိုကောက်ယူရရှိခဲ့ကကျိုးမိုးပြုစုစောင့်ရှောက်ခဲ့သည်မဟုတ်လား။ဒါပေမဲ့လည်းမိမိရဲ့တားရင်နှင့်ပမာတန်ရောစဉ်တွေ့တာနေသောကလေးငယ်ကိုအခုခါမှသူတပားရဲ့တာအဖြစ်လွယ်လွယ်နဲ့အတိအမှန်မပြုတ်ပေးနိုင်သည်ဟာရှင်ရတိရဲ့ဆန္ဒပဲလေ။အိုးတကပြောချင်ရပြောနေတာ။ကျုပ်ကတော့လက်မခံနိုင်ပါဘူး။တကပြောတဲ့တခိုးနှစ်ယောက်ကိုတက်တည်ပြနိုင်ရင်တော့ဒီကိစ္စကိုကျုပ်လက်ခံမယ်။ရှင်ရတိနဲ့ဇာကြီးရွှေတိုက်တို့အပြန်အလှန်ငင်းခုန်နေစင်ပါပဲ။ဘဟုရွာရွာသားတချို့ရောက်လာကြပြီလေ။ဘာလဲ။ငါတို့ရွာရဲ့ဖုန်းကန်ရှင်ကိုအခုမှလာပြီးတော့အဖေတော်ချင်းနေရလားဒီကိစ္စအလွယ်တကူနဲ့တော့လက်ခံလို့ဖြစ်မလားဗျဖုတ်ကန်ရှင်ဟာကျုပ်တို့တရားလုံးရဲ့တားဆိုလဲမမဘူးဟုတ်တယ်ဟုတ်တယ်ကျုပ်တို့ကိုယ်တိုင်နှုတ်တိုက်ပြီးတော့ဒီကလေးကိုကို့သားအရင်လိုကျွေးမွေးပြုစုစောင့်ရှောက်လာရတာရှင်နောက်ဆုံးမှာတော့ဒီကိစ္စကိုအခြေပိုင်းဒေသနန်းမြို့တော်မှာတယောက်တစ်ပေါက်နဲ့ပြောဆိုနေကြတဲ့ဘဟုရွာမှာရွာသူရွာသားများရဲ့စကားတန်တို့ကြောင့်ဇာယိရွှေတိုင်ဘာပြန်ပြောရမယ်ပင်မတိပဲဖြစ်နေကလေးလေနောက်ဆုံးတွင်တော့ဒီကိစ္စကိုအရှိပိုင်းဒေတာနန်းမြို့တော်စီမှာဘယင်းမှန်ယူထံသို့သွားကအဆုံးဖြတ်ခံယူဖို့သဘောတူလိုက်ကြတော့တယ်ဟုတ်တယ်ဘယင်းကြီးဆုံးဖြတ်တဲ့အချိန်ကျုပ်တို့အားလုံးလက်ခံကြမယ်ဟုတ်တယ်အခုချက်ချင်းကိုသွားကြမယ်ကြတယ်အခုပဲနန်းမြို့တော်စီကိုသွားကြမယ်အားလုံးဟာဘဟုရွာသားတွေရဲ့ဆန္ဒအတိုင်းနန်းမြို့တော်စီသွားဖို့အတွက်အတူတူလိုက်ခဲကြလေတော့တယ်လေအခုတင်ဆက်ပေးခဲ့တဲ့ဇာတ်လမ်းလေးကတော့စိုင်းစီယာဆရာပကြည်ရဲမှန်ရေးသားထားတဲ့ဖုံးရှင်ကန်ရှင်ဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်။နောက်နေ့ဒီမှာလဲကျွန်တော်တို့ရဲ့ Good Story YouTube Channel လေးကနေစိတ်ဝင်စားဖို့ရဇာတ်လမ်းကောင်းလေးများဆောင်တင်ဆက်ပေးသွားအောင်မှာမို့စောင့်မျှော်ပြီးတော့နားဆင်ပေးကြပါအောင်ဗျာ။နားဆင်ပေးခဲ့သူအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်။ကျွန်တော်